lose ourselves like by then chase it dream my เสียไปหลุนนี่ดิแหละอะคู่รอสเตเบิลผิดตัวบ่พี่ตอนที่อ่ะบ่ผิดๆกูเมษอไปหน้ามาชื่อนี่หลุนอะคู่หลุนนี่ผิดตัวอ่ะจนเราจะออกมาจนเราอำมาบ่ผิดไหนอภิอยู่จนเราอเมญซ้อออเปอเรชั่นลงขึ้นเลยด็อกเตอร์ ยังมีหลายๆนี่พี่บอกเลยตุลาเนี่ยออเปอเรชั่นลงเลยอ่ะพี่นูๆๆที่ออเปอเรชั่นจนเราคนอุ้ยส่งมั้ยผิดป่ะมล่ะด็อกเตอร์ถ้าจนเราเสียอยู่ ကျွန်တော်ကိုယ်ဆုံးဖြတ်မယ်တေချာလို့လားဒေါက်တာမျိုးဆိုအဖေဆိုတော့အစဉ်ဟောပြပါမလားတကယ်စဉ်းစားကြည့်ပါအခုအချိန်เนี่ยအဖေရဲ့ယုံကြည်မှုတွေကိုပြန်ရဖို့အတွက်ကျွန်တော်ရဲ့အခွင့်အရေးပဲတကယ်ကျွန်တော်ကျေးဇူးပြုပြီးတော့နားလည်ပေးပါကျွန်တော်နားလည်ပါတယ် ကျွန်တော်အမြဲလိုက်နာခဲ့ပါတယ်ကျွန်တော်ရဲ့အိမ်မက်ဒီအခုဖြစ်လာပြီအဖေအဲ့ဒါအဖေเจ้าပါပဲကျွန်တော်ဘေးနားမှာအဖေမရှိပေမဲ့ကျွန်တော်ဘဝတစ်လျှောက်လုံးအဖေကူညီခဲ့တာပါကျွန်တော်ဒီအယုတ်လေးကိုအခုချိန်ထိတင်ထားစေပါအဖေ ဟုတ်ดิဝိုင်းလုံနဲ့လားဝိုင်းရှုံညာလားဝိုင်းလုံနဲ့ပါဘွားဆရာဝင်ရဲ့ဟုတ်တော့ခလေးကိုသိစိတ်ရှိရပါတော့ဒီလိုပါပဲအခုလဲဦးအောင်မောင်တို့တားဖအစဉ်ပြင်းပြီးသိကျင်လို့ဆိုလိုက်ဖို့ခံကိုရတာလေကျေးဇူးတင်ပါတယ်ဒေါက်တာရဲ့ဘယ်လိုဆိုသူနဲ့ကျွန်တော်လေးကတသက်လုံးတွေးရမှာမဟုတ်ဘူးသူနဲ့တွေးလိုက်တော့သူခွင့်တနာခွင့်မလို့တာခဏထားလေ กูอ่ะตุ่ยไปပြောစားစီอ่ะပြောလိုက်တယ်ဆိုတော့စိတ်အေးတာပေါ့ဟုတ်တယ်မလားဟုတ်ပါတယ်ခင်ဗျာဟုတ်ပါတယ်ဟာကိုကိုจอมင်းဟာဘဘသားလာပြီဟင်ဟာပါဖေကျွန်တော်တောင်းမှန်ပါတယ်ဖေอ่ะကျွန်တော်เนี่ยအမေကိုထားခဲ့ပြီးထွက်သွားတဲ့အခါကျွန်တော်ရန်အားငယ်ပြီးတော့ဒေါသထွက်ခဲ့မိတာပါဘူးခုတော့သိပါပြီဖေ အဖေကကျွန်တော့နားမှာမရှိခဲ့ပေမဲ့ကျွန်တော့ရဲ့မှတ်ညံထဲမှာတော့ဘယ်တော့မှမကြောက်မကွယ်တော့ပါဘူးဖေ။အေးပါသားရဲ့အေးပါ။အဖေမင်းကိုခွတ်လုပ်ပါလေ။ဟုတ်ပါ။မိမိပြောရမယ်လေနော်။ကိုကိုကြောင့်မင်းဘာပါစီပြန်လာမှာပါလို့။ဟုတ်ပါလေဟုတ်ပါလေ။ခါလေဒီနေ့ကြောက်ချင်နေတဲ့ကုံလိုက်ရတာ။ ကျွန်တော်ပြောကြလားအဖေ heart attack ဖြစ်ပြီးတော့ ICU ထဲရောက်နေတာအမြန်ဆုံး operation လုပ်ရလိမ့်မယ်ဒါပေမဲ့အဖေဘာမှစိတ်မပူပါနဲ့အဖေနာမှာကျွန်တော်ရှိတယ်ဒီ operation ကိုကျွန်တော်ကိုယ်တိုင်ဦးဆောင် Ya zo. Ngam so na jamu.
အသက်ရှင်နေတယ်မင်းမင်းလက်ထဲမှာဖြီးဆေးရုံချွားခဲ့ငါကြိုးစားခဲ့သမီးလက်ကားဖြစ်ကုန်မှာကျေးဇူးပြုပြီးရတဲ့ဒုက္ခမင်းမေကိုကူညီတောင်းပြပါဖာနှောက်ကြည့်ရတာစိတ်ချမ်းသာလိုက်တာကျွန်တော်တို့သားအဖနှစ်ယောက်ကိုပြန်ဆောင်အောင်ကူညီပေးတယ်ဒေါက်တာကိုကျေးဇူးတင်ပါတယ်ရပါတယ်ဘိုးဒီမင်းကိုလည်းဘဘကျေးဇူးတင်တယ်နော်ဟုတ်ဒဲတုံလေးတာရှိရင်စိတ်ကောင်းမှာပဲဒေါက်တာရဲ့သူ့ကိုလည်းကျေးဇူးတင်ရမှာဒေါက်တာရဲ့ဒဲတုံနင်းကိုဘဘကျေးဇူးတင်တယ်သူတငယ်ချင်းကိုသိခင်တယ်လားအဲ့လိုတနတ်တတနဲ့ဒေါက်တာပေါ်မှာပြောမဆူမရှိခဲ့တဲ့အတွက်တောင်းပန်ပါတယ်ဒေါက်တာအဲ့ဒီတော့ကျွန်တော်အရန်စိတ်တွေလှုပ်ရှားပြီးတော့ဒေါသဖြစ်နေလို့ပါရပါတယ်အန်တီနားလည်းပါလို့ပါအဖေတားနဲ့တခိုင်လိုက်ခင်နော်ဟုတ်သားပဲတခိုင်လည်းသွားလိုက်တော့လေးတားနဲ့ဟုတ်ကဲ့ဒေါက်တာဟာဖေဟေးဘယ်သွားဦးမလို့လဲနောက်မှပစ္စည်းတွေတင်းလို့ရလေမင်းကိုပြဖို့ငါတင်းထားတယ်အမှတ်တရပစ္စည်းတွေရှိတယ်လာလိုက်ကြည့်လာဒေါက်တာကျွန်တော်ခဏခွင့်ပြုနော်ရရလှုပ်ရှားချက်လှုပ်ကြပါဘဘဘဘနဲ့ကိုကြီးကျော်မင်းတို့ကတယောက်နဲ့တယောက်တိတ်ချကြရယ်နော်ဟုတ်တယ်တဲတုံရဲ့နင်းနဲ့ဦးစရလူပေါ့ဦးစရနဲ့အရင်ချစ်တာဟုတ်တယ်ငါဖေကငါဆိုအရင်ချစ်တာဒါပေမဲ့ဖေဖေရဲ့သမီးအရင်လေးကိုရှာသွင်းရင်ကောင်းမှာနော်ဖေဖေလည်းတိတ်ပြောရှာမှာသမီးနဲ့တဲတုံသမီးဖြစ်နေတဲ့ဆန္ဒတစ်ခုပြည့်သွားပြီနော်ဟုတ်သမီးလည်းကုလို့ရပါတယ်ခင်လာဟောက်လည်းပြန်ကြအောင်နော啊我都靠完呗他老那爹爹还家里啊你不要闹妈咪你爹我哪天你还你才不要出爹啊我们แต่ถ้าปิดตัวแม่ไม่ได้หรอกเจซุพี่จิมะอกุนี่ต้องเลยได้มั้ยล่ะโอเคมีมู้ตะโลเว้ยเนาะอ๋อติบีติบีติบีแล้วมามีมู้ล่ะเว้ยနှလုံးอุทุกข์เสียวินดร.ญาตุเข้ามาหรอล่ะဟုတ်ပါတယ်ด
doctor dia apa kaisa ni lah la ni. Oh, cuma tajin ada kusi lori. Kuna nua kawan dia awak syain ni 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 wah wah ni, tanya nyuri. Tua betai kawan ni desa cuma tajin lupa. Suai ibu biar la. Arah cuma ru iman ni la ni. Aku malai ni, aku lihat tak jadi orang tua lu. Si lu iman ni la. Okay doctor. Tu ni apa lawat jadi le? Tidak benjat di bawah, lapai lapai sih dia. Ini mana rasa cuma ini makan ni lu, biasa buat tu kau dah la le. Oh, tu biar la lu sih, cuma aku sih biar misal tu biar la, cuma biasanya kerja aku beri tak kelak meli. Okay. Tunggu lah, tu pakai sah silu le. Oh, wali tua. Oh, sana cuma saya umat lulu kira. Tua semua tanya misi usul ni, cuma saya umat biar kau tahu biar apa. Shui ya, dah jauh mulu. Tu Shui mula dah jauh, meh, macam ni lah. Oh, cuma aku ni begini loh, bah. Tu ni betul dek, tahu dah siapa sih lah? Siapa dah dah ye? Di kerja ni si cara mahu bu. Dah jauh mulu ni, tu yang mampu ni, meh dulu ni, cuma suai dah lah. Oh, tahu dah luce nula. Okay, sih, jadi bi cuma luce malah sih. Luce cuma tua ibu meh ni. Tahu dah, ini mau coba. Oh ya, kesan sih cuma di mana sah lah, macam jadi bi cuma ibu bah, no. Anso tahu dah di nali macam mana sah mah, cuma tua ibu bah masih. แกทำไมใจลาวาบิเชนเอ้พ่อหลีเลยปลาละเว้ยพ่อหลีทำไมซาลาแกบีบีละซาบวายิชูทำไมเอ็งยังพายเห็นชับไปเลยด่ะนี่เนี่ยอสมเอ็งชับไปเลยด่ะพ่อดีเพื่อนเพื่อนแม่เมย์เนี่ยยังพิทาลาลงไม่ไปปลาละตีจูเต้ต้องตีจูเนี่ยอู้ยังเลยยังพิทาลาเด็กโอ้มาพี่เลย ฉันพี่ถามมุกเผาตะมิลีสกาลีเป็นนั่นเองย่าฮาร์บะเต๋อตะมิลีน้ามาเป็นเมียแน่มันดีไปไหนเนี่ยตัวตะมิลีเป็นวิตามมาไหมเนาะป้ามันพี่เผาเป็นเพียเป็นเพียมิมิมามาเอาชาบินี่เอาไปโอ้เต๋อตัวป้ามันพี่เผาเด็ดเต๋อตัวมาเอาชาบินี่เอาไปเลยเออตัวเต๋อตัวอู้เสียวเซ็มซูเผาเด็ดมิมิเอาเซ็ปปูอ่อนลงมีเอ็ดตัวมิมิตามมาไหมเนาะ ติจูเต้ตัวติจูเสพปวงลงมีดูตั้งไม่มาเนาะเลยจำมันจำรู้บ่าวตั้งมีเลยโอ้ไม่มีอะไรตั้งมีดูยันชิลเสพปูระบ้าเนาะเต้ตรงนี้ใช่ไหมเนี่ยเราอ่ะอร่อยเป็นนิเนียวมาละเสียงสูงเสียงเก่าแม่เจ๋อเลยมาเข้าดาวเนาะเข้าดาวเลยเต้ตรงนี้ ไปพี่รู้ยามพี่จ้าเราเนาะแต่มีลิซายบุญเนาะไปสานี่จ้าเวลาชูตัวเปลี่ยนอะไรดอกไหมลิอ๋อชูชูยินตัวสาไหลลิก็ได้ตรงนี้นำมาสานี่ไปไหมใช่ไหมกูไปยินตัวสาไหลปะชูไปสาไหลปะกูไปตัวสาไหลปะอ่ะมาเลยกูน่ารู้ว่าเราเดียวเนี่ยเดียวมีเนี่ยเช่นเอามาใส่เจ้าหน้าไปเนี่ยกูมากูยี่ไปเนี่ยพอรีบว่าปุ่งนี่จ้าเนี่ยเราต้องดูตัวสาจ้าได้ตรงนี้ชูไปสานี่ไหม พี่แม่ไม่มีเนี่ยเป็นข้อท้าจ้าพี่เกดีฮะเต้ยองนี่เด้อฮะล่ะพอเรียกยองนี่จ้าบ้าเปล่าไหมแม่ไม่แต่ดีนี่ล่ะนะแม่ไม่แต่ไม่เดียวนี่เนี่ยล่ะทำเขาชวนเสียงว่าเสียงวันเดียวนี่เนี่ยเจ้าตาชุ่มยันตาด้วยแม่ไม่กูนี่ล่ะเจ้าหน้าบ้า ตัวรู้ว่ามันมีอยู่บ้างคุณยังเจ้าหน้าด็อกเตอร์ทุ่มยันตาเอาไปพลาสติกโบด้วยตัวรู้ว่าคุณยังเจ้าใครรู้บ้างมันมีรู้เขาเดินมันมีแต่มันมีอยู่เราเดินจะไม่ได้ตรงเชิงมาใช่ไหมตู้เชนี่เราไม่ยังจะลงมาอย่างไหมแต่ตรงชินิกาเหรอแต่ตรงนี้ชินิกาไม่มันมีเอ แต่ตรงนี้อยู่ดอกดำยันสองร้อยแต่เดี๋ยวเชียงลงเศร้าจีบีนี่ไปอืมอาสุเลยเตะเบียนออกมามามีส่งเบียร์บีมาไปเตะอยู่จังใจเลยปะตัวมีไม่กี่ทีมามาเรา
ုံးပါလဲလက်ခံပါလား ငါဘာမှဆုံးဖြတ်ရသေးဘူးတကယ်အေးမင်းတို့တယောက်ရှာပေးရမယ်နော်ဒါသူ့ရဲ့မှတ်ပုံတွေမိတ်သူနာမည်ကရွှေကြီးတဲ့ဒါမင်းရှာလို့လွယ်အောင်လို့ဒီမှာပုံကြီးချက်ပေးထားတယ်တွေ့လားဟုတ်မှာဒီရှာရအောင်ရှာမှာနော်ကြည့်တော့ဟုတ်Lose our sunlight by Then chase it Dream my by